အားလုံးမင်္ဂလာပါဒီဗီဒီယိုထဲမှာတော့ငွေကျန်းမာရေးအကြောင်းပြောမှာမဟုတ်ပါဘူးငွေကြေးအကြောင်းပြောမှာဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်လို့ဘာအကြောင်းပြောမလဲဆိုလို့ရှိရင်အခုဘွေးတို့ဆိုလို့ရှိမှာเนาะဒီအနောက်နိုင်ငံကိုရောက်နေတဲ့သူတွေကဆိုနောက်နိုင်ငံမှမဟုတ်ဘူးတခြားသူတွေပါပဲပေါ့เนาะအတိုးတွေတော်တော်လေးတက်လာတယ်အိမ်ချေးထားတဲ့ငွေတွေဒီကားတွေကားအတွက်ချေးထားငွေတွေဒီစီးပွားရေးအတွက်ပေါ့เนาะချင်းငွေတွေကပူပူတော့အိုအတိုးတွေများလာတယ်တဖြည်းဖြည်းနဲ့ပေါ့နော်အခုဒီအချိန်မှာပေါ့နော်အဲ့ဒါကိုကိုကနေပြီးတော့ဟိုအတိုးတွေကဘလို့နည်းနည်းလေးညော့သွားအောင်ဘလို့လုံးမလဲကိုချေးတဲ့ဘန်ကနေပြီးတော့အတိုးတွေကိုကိုရှော့ချပေးဖို့ဒါမှမဟုတ်ရှိရင်ကိုရဲ့အတိုးကိုဘလို့ရှော့ချအောင်လုံးနိုင်မလဲဆိုတဲ့နီးလမ်းပေါ့နော်ဒီဥစ္စာကိုဘွေးနည်းနည်းလေးရှယ်ပေးမယ်အခုဘွေးပြောချင်တာကတော့ဘွေးရဲ့လက်တွေ့ပေါ့နော်အခုဘွေးကအတိုးတွေချေထားတဲ့ပုံမှာဘွေးတိလတ်လောက်ကိုအတိုးနဲ့ပဲအဲ့ဒီဒဏ်ကိုတော်တော်လေးခံရတယ်အဲ့ဒါကြောင့်ဘွေးကဘလို့လုပ်လဲဆိုရင်ဘွေးတခြားဘန်နေမှာသွားပြီးတော့ညိကြည့်တာပေါ့နော်ဈာဘန်နေမှာဆိုလို့ရှိရင်အခုဥပမာဘွေးကလက်ရှိဆိုလို့ရှိရင်6ဒသမ5အတိုးပေးရတယ်ပေါ့နော်6ချက်ခွဲပေါ့နော်6ဒသမ5အတိုးပေးရတယ်ဆိုလို့ရှိရင်တခြားဘန်နေမှာလိုက်ညိကြည့်ကြည့်တယ်ဘွေးကဒီမှာပေါ့နော်စေးပညာအဖွဲ့စည်းမှာဘွေးကဖွဲ့ဝင်ဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီဖွဲ့မှာဝင်ထားတဲ့သူတွေတဲမှာဆိုလို့ရှိရင်ဟိုကောင်းချိုးတွေရတဲ့အကွက်ရှိတာပေါ့နော်ဘလို့လဲဆိုရှင်တချို့ဘန်တွေကဘွေးတို့ကိုဒီဖွဲ့ဝင်တွေမှာဝင်တဲ့သူဆိုလို့ရှိရင်သူကနည်းနည်းလေးဟိုအင်ချင်းငွေအတိုးနည်းနည်းရှော့ပေးတာတွေရှိတာပေါ့နော်အဲ့ဒီဘန်နဲ့လည်းစကားပြောကြည့်တယ်ဟိုအထားလိုက်ပါတော့အခုဘွေးရဲ့လက်ရှိက6ဒသမ5ဆိုလို့ရှိရင်တခြားဘန်နဲ့သွားပြောကြည့်ရောသူကဒီလို6ဒသမ3เออโตช็อปไปมล่ะตั๋วเมจิเยเอตั๋วเมจิတော့ तू อ่ะช็อปไปมั้ยဆိုလို့ရှင်กูอ่ะโอเคဒါ6ဒသမ3ဆိုလို့ရှင်ကိုအတွက်6ဒသမ5ไปရမယ့်နေရာမှာဗောနော6ဒသမ3ဟဲ့ဆိုလို့ရှင်တော့ပတ်စံကြီးတော်တော်များများဟိုကိုအတွက်ကြံသေးတာဗောနော်ဆုလို့ရလာတယ်เอ6ဒသမ3မှာဘယ်ကိုอ่ะများအောင်မယ်ကိုထိမယ်ဆိုလို့ရှင်တော့တခြားဘက်နေဆက်မေးကြည့်တခြားဘက်မှာตั๋วเมจิတော့กูอ่ะเอဘက်တစ်ခုอ่ะငါ့ကို6ဒသမ3ဗောနော်အဲ့ဒီပုံမှာငါ့ကိုအတိုးယူတာဗောနော်နေရငါ့ကိုအတိုးဘယ်လောက်ထားပေးနိုင်မလဲနေရငါ့ကို6ဒသမ2ထားမလား6ဒသမ1လား6လားကိုသွားပြီးတော့ညှိကြည့်ဗောနော်သွားပြီးတော့အဲ तू อ่ะလည်းပဲဟိုကိုကို6ဒသမ3ဝယ်ပေးမယ်ကိုသွားညှိကြည့်ရတဲ့အပေါ်မှာเออตะคัดตะเลแล้วตัวกูก็6ดม1ช็อปไปชินช็อปไปมั้ย6ดม1 6อธิกูช็อปไปชินช็อปไปมั้ยถ้ากูเนี่ยกูชิงหวยอปอมามูตีดาบ่เนาะแบรนด์เนี่ยตะคู่เนี่ยตะคู่ไม่ดูอโตเลยอ่ะบ่เนาะตะคู่เนี่ยตะคู่ตูอยู่ดาไม่ดูกูอันตรายก็ไม่กวายมั้ยเนเน่บ่าก็กวาดาดิชื่อแหละลูกอปอมาแล้วมูตีแหละกูเนี่ยโอ้ชิงหวยพอมาแล้วมุติเยวิงหวยพอมาแล้วมุติเยบ่เนาะตุจี้ပြီးတော့เอดีโลกะบลาชิแลပြီးဒီလိုရဘလောက်วิงหวยชิแลตุจี้อ่ะบ่เนาะตุจี้ပြီးတော့ตุပြီးတယ်แบนတွေอ่ะတစ်ခုနဲ့တစ်ခုလဲပြိုင်ဆိုင်ရှိကြတယ်သူတို့သူစီมาသူရဲ့ဖောက်တယ်ငါသူဖောက်တယ်ငါဖောက်တယ်အပြိုင်ဆိုင်လှူကြတာတွေရှိတာဗောเนาะအဲ့ဒါကိုကိုသူတို့ရဲ့သူတို့ရဲ့အားနေချက်ပေါ့နော်သူတို့ရဲ့ဟိုစီးပွားရှာတဲ့အကွက်ပေါ့နော်အဲ့ဒီအကွက်ကိုကလည်းပဲအဲ့ဒီအပေါ်မှာယူပြီးတော့တခြားဘက်ကိုသွားပြီးတော့ဟိုဈေးညှိပေါ့နော်ဈေးညှိတော့ကိုရဲ့ truck ကကျန်အောင်ကိုတိလတ်တလတ်ပေးရတာအများကြီးပဲတသိန်းမှာကိုကတရာလောက်ပဲကိုလျှော့ပါအောင်တန်းနဲ့ချီတော့ယူတဲ့သူတွေဆိုလို့ရှိရင်အတိုးယူတဲ့ဆိုလို့ရှိရင်တော်တော်လေးပြန်ပြီးတော့ဆုလို့ရပြီအဲ့ဒါကြောင့်မို့ကိုကအတိုးတွေပေါ့နော်လက်ရှိမှာအတိုးတွေတက်နေတဲ့ချိန်မှာဘလို့မှလုံးမတက်ဘူးအခက်ခဲလဲရောက်နေတယ်အဲပြီးလို့ရှိနေပဲပေါ့နော်လဆာကလည်းများလာတာမဟုတ်ဘူးအဲ့ဒီပုံမှာကိုအတွက်ဒီလိုမျိုးအတိုးတွေအတွက်နဲ့ပေးရတဲ့ဥစ္စာကိုဘလို့ရှော့ချမလဲလိုက်ပြီးတော့ဘယ်နဲ့လိုက်ပြီးတော့ညှိယူမယ်ဆိုလို့ရှိနေဒါကကိုအတွက်ရရင်လည်းအမြဲမရရင်လည်းအရင်ပေါ့နော်ဒီလိုမျိုးဘန်တွေနဲ့ညှိပြီးတော့လုပ်လို့ရတယ်ဘန်နဲ့အတိုးလျှော့ကိုညှိနိုင်တဲ့နီးလန်းတွေရှိတယ်အဲ့ဒါကြောင့်မို့ကိုဒီနီးလန်းကိုသုံးပြီးတော့ဗောနော်ညှိနိုင်ကြည့်ကြည့်ပါအဲပတ်စံကရှားတာလွယ်တာမဟုတ်ဘွေးအိမ်ဝယ်တော့ဆိုလို့ရှိရင်အတိုးကအခုလောက်မပေးရအောင်အခုကအတိုးကကြကြတော့ညှိလာတဲ့ပုံမှာဘွေးရဲ့ငွေငွေကိုလည်းအများကြီးထိခိုက်သွားတယ်ပြီးလို့ရှိရင်ဒီကိုဒီပေးလိုက်တဲ့အတိုးကကိုပြန်ရမှာလည်းမဟုတ်ဘူးအဲ့ဒီပုံမှာကိုကဒီလိုမျိုးပေါ့နော်ကိုကဈေးညှိပြီးတော့ရမယ်ဆိုလို့ရှိရင်ကိုတရာလောက်ရရင်လည်းတရာလောက်ကိုအဲ့ထဲမှာကျင်မယ်တထောင်ရရင်လည်းတထောင်လောက်ကိုအဲ့ထဲမှာကျင်မယ်ဒီတိုးကဘယ်နှစ်နှစ်ဘယ်နှစ်လတက်မှာလဲကိုမသိဘူးပြီးတဖြည်းဖြည်းနဲ့ဘယ်လောက်ထိတက်မှာလဲကိုမသိဘူးအဲ့ဒီပုံမှာကိုက
โอ้ยี่วิโรเล่าอยู่ไหมสูรุษเนี่ยเว้ยก็จะนั่นเนี่ยบ้าสูรุษยาดีแล้วเนาะก็จะนั่นเนี่ยบ้าสูรุษยาดีเนี่ยสูรุษมั่วผู้ริบายเช่นดีแล้วเนาะก็จะอารมณ์ยิ่งวะเนาะถ้าจะมาลงไปดีวิดีโออะกูโต้ตันเนี่ยเช่นมาเป็นเนี่ยโต้บลูโลโลตินเลยสูรุษอุตสาห์กูบลูโลโลยาเลยส่วนนี้แล้วกูไปกูจะไปอะไรวะอารมณ์กูจะสุดที่มาเลย